အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြပြတော့မယ့်အကြောင်းအရာတော့အမေရိကန်ကိုစရောက်တဲ့လူတွေကလေးတွေပါလာလို့ရှိရင်ကြောင်းအပ်ဖို့စ running ပုံပေါ့နော်ကျွန်တော်တို့စစရောက်တော့အရင်ဆုံးသူ့မြို့နယ်ရဲ့တက်ဆိုင်တဲ့ Parrot Center ကိုသွားရပါတယ်ကလေးတွေကြောင်းအပ်ဖို့ Parrot Center သွားလာပြီးတော့ကျွန်တော်တို့ကြောင်းတက်ဆောင်စမ်းပါတယ်ဘာတွေလိုအပ်လဲပေါ့ဘာတွေလိုအပ်လဲဆိုတော့ကျောင်းကပြောပြတာကကျွန်တော်တို့အဖေအမေရဲ့ passport ကလေးတွေရဲ့ passport လိုအပ်ပါတယ်။ဘာဖြစ်လို့ passport တွေလိုတာလဲဆိုတော့ဆက်ဆက်ဦးဆုံးရောက်တာမကြသေးတော့ကျွန်တော်တို့မှာ social မရှိဘူး ID မရှိဘူး green card တွေမရှိသေးတဲ့အတွက် passport ကိုပဲသုံးရပါတယ်။အရင်ဆုံး Parrot Center ကကလေးတွေကျောင်းတက်ဖို့ညွှန်ကြားမှာကအရင်ဆုံးကလေးတွေကိုစီးထိုးရမှာပေါ့ကာကွယ်ဆေးတွေထိုးပေးရတယ်။ဒီကာကွယ်ဆေးတွေပြည့်စုံမှသူတို့ Parrot Center ကိုတစ်ခေါက်ပြန်လာပြီးတော့ကျောင်းအပ်ဖို့လုပ်ရပါတယ်ကလေးတွေကာကွယ်သေးစုံမှကျောင်းအပ်တာလက်ခံပါတယ်ကလေးတွေကာကွယ်သေးမစုံမရှင်ကျောင်းအပ်တာအဲ့လိုမရသေးပါဘူးကျွန်တော်တို့ကလေးတွေကိုကာကွယ်သေးပြည့်စုံထိုးပေးရပါတယ်ပြီးတော့မှ Parrot Center ကိုနောက်တစ်ခေါက်ပြန်သွားပြီးမှကျွန်တော်တို့လက်ရှိကိုမြို့နယ်အတွင်းမှာရှိတဲ့ကျောင်းတွေကိုရွေးရပါတယ်တကယ်လို့မြို့နယ်အတွင်းမှာကျောင်းတွေကနေရာပြည့်နေပြီဆိုလို့ရှိရင်ကျွန်တော်တို့တခြားမြို့နဲ့ပြန်ပြီးတခြားပေါ့ကျောင်းတွေပေါ့ဒီမြို့နယ်အတွင်းမှာ area အတွင်းကိုအိမ်နဲ့ area အတွင်းမှာမဝင်တဲ့ကျောင်းတွေကိုပြန်ပြီးတော့ရောက်တယ်ခင်ဗျအဲ့တော့သူတို့ကဘယ်ကျောင်းမှာသူရွေးပါဆိုတော့သူတို့ကအနည်းဆက်ဆုံးအိမ်နဲ့အနည်းဆက်ဆုံးကျောင်းပေါ့ရွေးရတယ်အရင်ဆုံးကျောင်းကသူတို့ရှိရပါတောင်းလဲဆိုတော့နောက်ထပ်တစ်ခုပေါ့တောင်းလာကိုနေတဲ့အိမ်ရဲ့ဒီမှာအမှန်ကန်နေထိုင်ကြောင်းပေါ့နေတဲ့အိမ်ရဲ့အထောက်ခံချက်ပေါ့။ဘာလဲထောက်ခံချက်ဆိုတော့အဲ့အိမ်မှာအခုဆောင်ထားတဲ့ပေပေါ့။တယ်လီဖုန်းဖေးစီပင်နှုတ်အခွန်လေးပေါ့အစိုးရကိုဆောင်ထားတဲ့ပေနှစ်ခုပြပေးရတယ်ခင်ဗျ